အဆုံးရှိတယ်ဆိုလောလောဆယ်ဒီဗီဒီယိုပဲကျွန်တော်ပြောမယ်နော်ဗီဒီယိုပဲပြောမယ်ဗီဒီယိုဆက်လက်မှတ်လိုက်တယ်ဆက်လက်မှတ်လိုက်လို့ရှိရင်ဒီမှာအောက်ထဲမှာသူ့ရဲ့တူးလေးတွေတစ်ဆင့်ပြန်ပေါ်လာတယ်ဗောနော်ဘာပေါ်လာလဲဆို split ဆိုတာရှိတယ် split ဆိုတာကျွန်တော်တို့ဗီဒီယိုကိုဖြတ်တဲ့နေရာပေါ့နော်ဒီလိုမလို့ကျင်တာတွေပိုင်းဖြတ်နေတယ်နော်အဲမျိုးလေးဥမာကျွန်တော်ဒီနားလေးမှာအဲ့မှာတစ်ချက်ဖြတ်လိုက်မယ်ဆိုရင်ဒါကိုဆက်လက်မှတ်ထားပြီဆိုရင် split ကိုနှိပ်လိုက်မယ် split နှိပ်လိုက်ပြီဆိုတော့ဒီနှစ်ခုကွဲသွားပြီဗီဒီယိုတစ်ခုတည်းကနေနှစ်ခုကွဲသွားပြီပေါ့နော်အဲဒါကျွန်တော်ဖြတ်ထုတ်ခြင်းနဲ့ဆိုတော့ဒီဟာကိုဖြတ်လိုက်အောင်မယ်ဒီမှာ delete ဆိုတာရှိအဲဖြတ်လိုက်အောင်မယ်ဒါတူကကျတော့ split ပေါ့နော် split ဆိုဗီဒီယိုနှစ်ခုကိုဖြတ်တယ်ခွဲထုတ်လိုက်တယ်ပေါ့နော်အဲဒီသဘောပါပဲပြီးရင်ဒါ volume ပေါ့နော် volume ကြတော့သူဒီဗီဒီယိုရဲ့အတန်ပါကျင်တာလားမပါကျင်တာလားပေါ့နော်အတန်ပါကျင်နေဆိုရင်တော့ဖွင့်ထားပြရမယ်အတန်မပါကျင်ဘူးဆိုတော့ဒီလိုဆွဲပိတ်ထားလိုက်ပါနော်0ထားလိုက်ရင်သူကအတန်ပိတ်သွားမှာဖြစ်ပါတယ်သူ0ထားလိုက်လို့ရှိရင်အတန်ပိတ်သွားမယ်ပေါ့နော်ဟုတ်ပြီအဲ့ပဲ volume ဟုတ်ပြီလော0တော့ဖွင့်ထားလိုက်မယ်နော်ဟုတ်ပြီအဲ့ဒါပြီးရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုပဲ select မှတ်လိုက်အဲ့ဗီဒီယို select မှတ်တဲ့အခါမှာကျွန်တော်ဘာတွေထပ်သုံးလို့ရလဲဆိုတော့ဒီမဲ့ animation ဆိုတော့သူကဘယ်လိုလေးဟိုသွားခြင်းလဲပေါ့နော်ဒီဗီဒီယိုအဲ့လိုပေါ့နော်တခုခုသူ့ရဲ့ပုံစံလေးတွေပေါ့နော်ဒါတခုကျွန်တော် fake ပြောင်းလိုက်မယ် fake ရင်ဆိုတော့ fake ပုံစံလေးသွားလိုက်တယ်ဒီဟာဆိုရင်လိုလိုဝင်လာတယ်ပေါ့နော်ဟုတ်ပြီပြောတော့မျိုးပေါ့နော်ဟုတ်ပြီကိုစိတ်ကြိုက်ဒီမှာ pro version တွေကတော့သူကဝယ်ပြီးမှပဲရမှာနော်ဒီ free ရတဲ့ဟာလေးလောက်ပဲသုံးလို့ရမှာပေါ့နော်ဟုတ်ပြီဒီမှာသူ့ style လေးသူ့ style လေးတွေ free ရတဲ့ဟာလေးဆိုတော့အဆင်ပြေပါတယ်ဒါမျိုးလေးပေါ့နော်ကျွန်တော်ဒါလေးကိုသုံးလိုက်မယ်ဗျာနော်ဟုတ်ပြီအဲ့ဒါကြတော့ကျွန်တော်တို့ animation ပေါ့နော် animation ပြီးရင် effect သွားမယ် effect မှာသူက video effect နှိပ်လိုက်ပြီ video effect မှာသူဘယ်လိုသူကလည်းသူကြတော့ free ရတယ်ပါလားမသိဘူး free ရတယ်ပါတယ်ဒီမှာ free ရတယ်ပဲသုံးလို့ရတယ်ဒါ effect ဖြစ်သွားသူ့ရဲ့ effect ပေါ့နော်သူ့ရဲ့ effect ဘယ်လိုလေးလှုပ်ရှင်လဲဆိုတော့ဒါလေးဆိုတော့သူ့ effect တွေဒါလေးကြတော့ဒါ internet ရှိမှ down လို့ရမှာနော် free ရတဲ့အားလေးဆို down ပြရတယ်ဟို pro version အဲ့စိန်ပုံစံလေးပေါ့နော်စိန်ပုံစံလေးကြတော့သူကဟိုလိုဝယ်သုံးမှရမှာ pro version ဝယ်ထားမှပဲရမှာအဲ့တော့ကျွန်တော်တို့က free ရတဲ့ဟာလေးတွေပဲအလကားသုံးတယ်ဒီ style လေးတွေပေါ့ဟုတ်ပြီဒါဆိုတော့နောက်ပြီးကျွန်တော်ဒါလေးကြိုက်တယ်အမှန်ချစ်လိုက်မယ်ဟုတ်ပြီအဲ့ဒါဒီဘက်မှာလည်းအများကြီးရှိတယ်ကိုလိုချင်တဲ့ပုံစံကိုသူကရှာလို့ရတယ်ဒါကတော့ဒီဘက်မှာဆွဲကြည့်ပေါ့နော်အဘက်မှာရှာကြည့်လို့ရတယ်ဟို internet ကလေးတော့ချိတ်ပေးထားဖို့လိုတယ်ဟုတ်ပြီကိုက internet မရှိဘဲနဲ့လည်းသုံးကျင်နေဆိုတော့အဲ့ဒါတွေကိုလူကိုကြိုက်တဲ့ဟာလေးတို့ down ထားလိုက်ပါဥပမာဒီမှာ free ရထားလေး down ထားလိုက်ရော down လာကဟုတ်ပြီအမျိုးလေးပေါ့နော်ဒီမှာ intro outro တဲ့ဒါလေးတွေရှိမယ်ဟုတ်ပြီဒီမှာမျိုးစုံပေါ့နော်မျိုးစုံအဲ့ဒါကြတော့ effect ပေါ့နော်အဲ့ကြ video effect ခေါ်တယ်အခုကျွန်တော်ဒါလိုလေးထည့်လိုက်တယ်video effect နောက်ပြီးကျွန်တော်ကတော့ဟုတ်ပြီ effect နော်ဘက်ကို video effect ဒါ body effect ဆိုတော့ body effect ကြတော့သူကြတော့လူပုံနဲ့မှဆင်ပြေလူပုံနဲ့မှလာလို့ body effect body ကိုသူကနော်သူကဟိုပြောင်းတဲ့ဟာလေးနော်အဲ့ကြတော့ကိုသုံးတဲ့နဲ့သုံးလို့ရပါတယ်
သုံးတော့တော့သုံးရဒီအများကြီးရှိတယ်ဒီဒီထဲမှာအများကြီးရှိဒီဗီဒီယိုထည့်မလဲပေါ့နော်ကိုထည့်ခြင်းနဲ့ထည့်ပုံစံလေးလုပ်ရအများကြီးပဲနော် background ရော image ရော emoji ရော funny face ဟုတ်ပြီအဲ့ဆိုတော့ဒါ effect ပေါ့နော်